ကျေးဇူးတော်ရှင်အေဂမဟာပန္တိတာမောဂုတ်ဆရာတော်ဖျားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2019မှာစ၍အမေရိကနိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကဖွဲ့သည်ဣတိယမြားကိုအသံပုံမှုကောင်းမွန်ပြင်ဆင်ပြီးMP3တို့ပြောင်း၍ဓမ္မဒါနာပြုပါသည် ကျေးဇူးတော်ရှင်အေဂမဟာပန္တိတာမောဂုတ်ဆရာတော်ဖျားကြီးမောဂုတ်မြို့မင်္ဂလာရိပ်တာဓမ္မယုံကြီးပေါ်တွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာ၅ပါးယုံနံတရားသည်အမြဲမရှိဆင်းရဲရှိ၏နိဗ္ဗာန်တရားသည်ဆင်းရဲမရှိအမြဲရှိ၏တရားတော် ခန္ဓာ၅ပါးယုံနံတရားမှာတော့အမြဲမရှိဆင်းရဲရှိတယ်လို့မှတ်တယ်။ခန္ဓာ၅ပါးယုံနံတရားမှာတော့အမြဲမရှိဆင်းရဲရှိတယ်တရားလို့မှတ်တယ်။ခန္ဓာ၅ပါးယုံနံတရားဘယ်လို့မှတ်ကြမလဲ။ဩော်ဒါဖြင့်ခန္ဓာ၅ပါးယုံနံတရားကတော့ဖြင့်သူ့ထုံးစံကိုအမှန်ကိုပြောရလို့ဖြင့် အမြဲတမ်းရှိဆင်းရဲခြင်းဒါမှမဟုတ်ရေလည်းမရှိဘူးပေါ်လာတာကဆင်းရဲနဲ့ပေါ်လာတာဒါပြန်ခန္ဓာ၅ပါးယုံနံတရားတော့ဘယ်လိုမှတ်ကြမလဲမရှိဘူးအမြဲမရှိဆင်းရဲရှိတဲ့တရားလို့ဘုရားဓမ္မကသိချာမှတ်တာပါဒါပြန်ခန္ဓာ၅ပါးယုံနံတရားဆိုတာတော့သိသွားပြီနိဗ္ဗာန်တရားဆိုတာကရှိသေးတယ်နော် သူရတာဓမ္မတော့ကြောင်းမြန်ပြန်မှတ်လိုက်ကြပေါ့ဆင်းရဲမရှိအမြဲရှိနိဗ္ဗာန်တော့ဘယ်လိုမှတ်ကြမလဲဆင်းရဲမရှိအမြဲရှိခန္ဓာ၅ပါးယုံနံတရားကတော့ဆင်းရဲမရှိအမြဲရှိခန္ဓာ၅ပါးယုံနံတရားကတော့အမြဲမရှိဆင်းရဲရှိဘုဇမုံသေးချမ်းမှတ်တာခန္ဓာ၅ပါးယုံနံတရားကတော့သူချင်းချင်း အမြဲကလည်းမရှိပြန်ဆင်းရဲကလည်းရှိနေပြန်တယ်ဆိုတော့ရေကြရရရပြန်တရားဘာမှမပါဘူးသံဃာပါလေပါဘူးသူ့ဘောကဆင်းရဲရှိတယ်ခန္ဓာ၅ပါးယုံနံတရားဆိုတာကအမြဲတမ်းရှိဘူးတယ်ဆင်းရဲတာရှိတယ်ဘုဇုံကဘယ်လိုခင်ရရရပြန်တာဒါကဝိပဿနာဓမ္မများမှာဩော်ဒီလိုသိနေပြီဒီကလာသာကိုရေးကြည့်တယ်ဆိုတာမောင်းနေပေါ်တာ နိဗ္ဗာန်တရားကတော့ဘယ်လိုပါလိမ့်မလို့ဆိုလို့ရှိရင်ဉာဏ်နဲ့ဆင်းရဲမရှိဘူး။ဆင်းရဲမရှိဘူးလေ။အမြဲတမ်းရှိနေတယ်ဆိုတော့ဩနိဗ္ဗာန်ကတော့ဆင်းရဲမရှိအမြဲရှိတာပါ။ဆင်းရဲလည်းမရှိဘူး။အမြဲတမ်းလည်းရှိနေတယ်ဆိုတော့ဘယ်တော့မှမပြတ်ဘူး။ဒါကြောင့်ဒုက္ခနိဗ္ဗာန်ဒုက္ခနိဗ္ဗာန်အမတ္တနိဗ္ဗာန်ဆိုတဲ့အကြောင်းမသေးတဲ့နိဗ္ဗာန်လို့ဆိုတဲ့ဒကာဒက
ဘုရားကလည်းအရောက်ဖို့ဓမ္မတွေကလည်းအရောက်ကွာမှသာဖြင့်ဒီကိစ္စပြီးကြမယ်ဆိုတာချင်းကျန့်သွားတယ်။ယုံနာဓမ္မတွေကတော့ဘယ်နဲ့တန်းနေလဲ။အဲဘယ်ဝိနည်းသုတောင်းသုတောင်းခမည်းတော်အမြဲမရှိဘူးလားမ။သင်ရရှိရဲ့လာပါ။သဘောကျ။ဘယ်ဝိနည်းသုတောင်းသုတောင်းရဲ့မြဲမရှိဘူး။ဒါသိခါလို့ရှိမြဲမရှိဘူးဆင်းရဲတာရှိတယ်ဆိုတာသိထားတော့မှာဩယုံနာများဆက်ဆုပ်เสียမုန်းเสียမလို့ခြင်းเสียပါလားဆိုတာသူသုံးပေါ်လာဒါကြောင့်ဒီတိုင်းမှာရေးချာကိုရှင်းရှင်းလင်းလင်းပြောနေတယ်ဓမ္မတွေဒီစိတ်ပါယုံနာဓမ္မတွေဒီဘောကဘယ်လိုပါလဲဆင်းရဲတာရှိအမြဲတမ်းမရှိဘူးတဲ့ဓမ္မတွေဘယ်မှာမြဲတယ်ဘောမရှိဘယ်ယုံနာရရခင်ဗျားတို့ဉာဏ်နဲ့ကြည့်လည်းမမြင်ဘူး။အဉာဏ်နဲ့မကြည့်ဘူးဒီသင်္ညာနဲ့ပဲရှိပါဦးမယ်ဆိုဥနာတိပါတာ။ဉာဏ်နဲ့ကြည့်ရတဲ့ကိုယ်ဆောင်မှဆက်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 နဲ့လဲနေတာ။အသင်္ညာနဲ့ကြည့်ပါဦးမယ်ဥနာတိကြည့်လိုက်ဦးမယ်ဆိုတော့လည်းတောကြဦးတောကြနာတောကြသိနေသူလည်းမြဲကြည့်ရ။မြဲပါဘူး။အင်းသင်ရတာတော့။ဟောဒါဖြင့်ဓမ္မတို့။ရကင်ကုရမကြီးနဲ့ကွာ။တကယ်ရိယာပေါင်းသူတော်ကောင်းတို့ကချင်းအမြဲမရှိသင်ရရှိတဲ့တရားကိုရှင်း၊ဒ
ဒီနေ့မှာသစ္စာကြလိမ့်မယ်လို့ဆိုတာမောင်မင်းတို့မှတ်ပါပါမှတ်တယ်ဗျာမှတ်ပါပါအမြဲမရှိသင်ရတာရှိတယ်သူတို့ပြန်လဲဘုရားမောင်ကြီးလူကြီးတွေရကြံကြရတော့မပါပါပါသူ့ပင်တော်တော်ကယုံနာနမအာဟုသာနတ်ပြည်ယုံနာလူကြီးတွေမြမပြည်ယုံနာလူကြီးတွေတကြွရင်မန္တကယုံနာလူကြီးတွေ ถ้าอย่างนั้นสรุปมันก็อย่างเวลุงก็ไปสงสัยจะทราบครับเนี่ยมันคือเชิงที่ได้อย่างนั้นสการะมะก็เลยว่าเนี่ยมันคือเชิงที่ได้อย่างนั้นสการะมะก็เลยว่าเนี่ยมันคือเชิงที่ได้อย่างนั้นสการะมะก็เลยว่าเนี่ยมันคือเชิงที่ได้อย่างนั้นสการะมะก็เลยว่าเนี่ยมันคือเชิงที่ได้อย่างนั้นสการะมะก็เลยว่าเนี่ยมันคือเชิงที่ได้อย่างนั้นสการะมะก็เลยว่าเนี่ยมันคือเชิงที่ได้อย่างนั้นสการะมะก็เลยว่าเนี่ยมันคือเชิงที่ได้อย่างนั้นสการะมะก็เลยว่าเนี่ยมันคือเชิงที่
တယ်ဘာအောင်နဲ့နိဗ္ဗာန်ဆိုတဲ့တရားကတော့ဘာလဲ။ဘုရားသူကလည်းသင်ရလည်းမရှိဘူးလေ။အများအားဖြင့်ခိုင်ခံဒီကံတယ်ဆိုတော့ဒကာဓမ္မတို့သင်ရလည်းမရှိဘူးအများအားဖြင့်ဒီကံခိုင်ခံပါလေဆိုတော့ဘောဒီမရောက်သေးသူစိတ်မအေးရသေးဘူးဆိုတာတော့ပေါ်သွား။ပေါ်ပါလား။သမောကောင်းပေါ့ပေါ်ပါပါပေါ်ပြီနော်ဓမ္မတော့သုံးပေါက်ပြအောင်တော့မှတ်ထားပါလေဆရာလေးကိုဒါကိုသိနေတော့မှာအရောက်ခြေလမ်းနဲ့ညံခြေလမ်းနဲ့လမ်းတော့ကိုမောင်းနေကြွက်လာပါပါပါဒီလိုမသိရင်ကိုပေါ်တော့ပါမတတ်ဘူးတဲ့ဒီနေ့ကောင်လို့မလိုခြင်းကြဘူးမရခြင်းကြဘူးဒီဒီမှာလည်းယူတော့မလိုလို့ဒီကံနေခဲ့နေတာသူပြောတဲ့အချက်လက်ကလေးတွေနားမလဲပဲဖြစ်မှန်ပါပါယုံနာတဲ့ပင်ကိုယ်သဘောကဘာပါလဲ။မြေပါပါ။ဒါမောင်နှံပဲယုံနာများရတယ်နော်။ယုံနာပါဘူး။အမြဲကတော့ရှိပြီးတော့အချင်းရကတော့ရှိပါသေးတယ်။အမြဲမရှိရှင်းရရှိတဲ့တရားဆိုတော့ကိုယ်ဆောင်မောင်ကြီး။ဒုက္ခံပြေးလို့ရတော့ကောင်း။မှန်ပါပါ။မကောင်းရဘူးလား။ဒါနိဗ္ဗာန်ဘက်ကနေပြီးစဉ်းစားလိုက်တဲ့အခါကျတော့နိဗ္ဗာန်ကျတော့ဘုရားကဘယ်လိုပြောပါလဲ။သင်ရမရှိမြဲရှိဆိုတော့ဒုက္ခနိဗ္ဗာန်ဆိုတဲ့ကသင်ရရှိသေးရဲ့ဒုက္ခနိဗ္ဗာန်ဆိုတော့မြဲတယ်လို့ပြောမှသာဘူးပြောပါဩဒါဖြင့်ဒကာဓမ္မတို့မျက်စိမလဲကြပါနဲ့တော့ဆိုတော့ကြောင်းပါပါမျက်စိမလဲပါနဲ့တော့ကြောင်းပါပါလေပြန်မလားပြန်ပါဘယ်ယုံနာကောင်းနိုင်မယ်လို့ဆိုတာချင်းအဲနိုင်နိုင်ရရင်ကောင်းမှာနတ်ခန္ဓာ၅ပါးယုံနာတရားရရင်ကောင်းမလားသမဂန္ဓယုံနဲ့တရားရရင်ကောင်းမလားဆိုတာ။ဩဒိသာဒီကားလို့ရှင်ဆိုအဝိဇ္ဇာနဲ့လုံးတက်ထားတဲ့ပုဂ္ဂိုလ်ကမမြင်တဲ့ပုဂ္ဂိုလ်ရှင်လုံးပါလားဆိုတာကသုံးမဒီတိုင်းဖြစ်တယ်။အမှန်မသိတဲ့ပုဂ္ဂိုလ်ကြီးရှင်ပြတ်နဲ့ပြောနေတာဆိုတာမသိကြဘူး။ဒါပြန်ကဓမ္မရယုံနဲ့ဓမ္မကြီးသင်္ဒူသဘောကပါတဲ့။နိဗ္ဗာန်သဘောကတော့သင်ရတာမရှိဘူးတဲ့မြဲရရှိတယ်ဆိုတော့သင်ရမရှိဘူးဆိုတော့သူချမ်းသာရှိတယ်ဘုမမအဲယုံနာဓမ္မတွေကမမြဲတာလားဆိုတော့မြဲတယ်ရာဘုရုပြက်လို့ဘုရုပြက်လို့မှမရခြင်းကြောင့်လေဘုရားသခင်ကရဏကြီးကအပင်္ဂဒါဓမ္မကွာအပင်္ဂဒါဓမ္မဆိုတော့ဘယ်သူမှပြည့်စုံထားတာမဟုတ်တော့ကြောင့်မြဲနေတယ်ကွာဆိုတော့ဘုရားဆက်ပါဘုရားကျင့်နာဗလာဓမ္မတွေဟောဒီကျိုးတိုင်းမှာဒီရေးလေးနှစ်ခုကိုမသိလေလို့ရှိရင်ယုံနံတွေကိုဒကာဓမ္မတွေကဒီယုံနံတော့မကောင်းတာဟိုယုံနံကောင်းတယ်လို့ကိုသောမောင်ကဝေဘာနေဝေဘာဥမှာလာပါဘာမလို့လဲဝိဒေလင်ဒကာဓမ္မတွေဝေဘာနေရပါသေးပါပါယုံနံဤပင်ကိုသဘောကပါပါတယ်မင်းမရှိရှင်းရရှိရရားယုံနံဤဤဓမ္မသဘောကိုသောမောင်ဟုတ်ယုံနံဤဓာတ်သဘောပါနိယမသဘောနိယမဆိုတာအမြဲတမ်းသဘောနော်ဒါကြတဲ့နိဗ္ဗာန်သဘောလို့ပြောကြပါဦးဒါကဘုရားဓမ္မတို့နိဗ္ဗာန်အရောက်သွားချက်ပြီနော်သင်ရမရှိဘူးအမြဲရှိတယ်ဘယ်တော့မှဒီမရှိရမရောက်ရတော့ဘူးဘုရားဘုရားဆုတ်ပြန်ကြပါလေလားဘယ်ရှိသေးဘယ်ရှိတယ်နေရလာသေးလားဘုရားအင်းဘယ်နေရာသွားမှဒါရင်ရှိသေးလို့ပြောမယ်ဆိုပြီးဒီနေရာဟိုနေရာပြောမှဆုတ်ပြန်ရတဲ့လုပ်တွေတော့ရှိသေးရဲ့ဘုရားရှင်ဘုရားမှာတော့ကိုယ်ဆောင်ပါလေထုတ်ပြင်ရတာနဲ့ကမအားပါဘူးမှန်ပါဘူးဒီရောက်ရင်မကောင်းတဲ့ငယ်ညာဘုရားတော့ထုတ်ပြင်နေရတာပဲမှန်ပါဘူးမြင်ရဘူးလားမြင်ပါဘူးအဲ့ဒါဘာလို့ဆိုလို့ရှိရင်ယုဂမာတွေဖြစ်နေတော့အမြဲတမ်းရှိဆင်းရဲကရှိနေတော့သူဆင်းရဲကိုယ်ပေါ်ရောက်ပါ
မရောက်ဘူးလားအဲ့ဒါကြောင့်နေရာဓမ္မတို့ဒုက္ခဉ္စင်္ဂောတဘောကဘာပါလဲနိဗ္ဗာန်ဉ္စင်္ဂောတဘောကဒီလိုမှတ်ထားတာဝိဒံမသေးလို့ကြားရတယ်မှတ်ပြီတော့မသေးလို့ကြားရတာသေးလို့ရှိရင်ကြားဖို့ကြားကြရအောင်ရှိပါမလားဟုတ်ပါဘူးဒီကလေးကနဲ့လည်းတို့ဘုရားကြီးဝါပိသပုဂ္ဂိုလ်တွေကတော့အဲဒါကြောင့်ဘုရားလုံးသူတော်ကောင်းအရိယာပေါင်းစုဖို့ခေါင်းတို့ခါယုံနာကြီးကဆက်ဆုပ်ကြီးကလည်းယုံနာနိဗ္ဗာန်ဉာဏ်နဲ့ယုံနာမလို့ခြင်းနဲ့ဉာဏ်ရဖို့အရေးကြီးအထောက်ကြတာဒါကိုလို့ဆိုတာမောင်းပေါ်လားပေါ်ပါဘူးဒါကပေါ်လားပေါ်ပါဘူးအဲ့ဒါကိုဒကာဓမ္မတို့အမှန်တန်ရှင်းတော့ပါပြီတဲ့ဒီစကားနှလုံးနဲ့နော်ဘယ်တော့မှမရှင်းသေးဘူးရှင်းပြီတဲ့ဒါဖြင့်ဘယ်နေရာရောက်သွားပြီကလားဒါတော့မျိုးကိုသက်ပါလိမ့်မလဲဆိုတာမင်းတွေကတော့မလိုတော့ဘူး။သင်ရမရှိအများကြီးတဲ့နေရာကိုဘာကြောက်လို့ရောက်ကြဖို့အချိန်ရှိရောက်ပြီဆိုတာလမ်းပြကောင်းနဲ့လည်းတွေ့နေတာပဲဆိုတော့ဥစ္စာမောင်းနေသေးကြပြီပေါ့။ဒါနဲ့တဲ့ဓမ္မတော့ဒါကယုံနာနဲ့နှိပ်ပါလို့ဆူချတာပြောလိုက်တာ။ဘာပြောတာပါလဲ။အာဇီဝထုချာဘူးလားထူကြတယ်ဆိုတော့ဆာသေးသေးချာချာမှတ်ပါယုံနာနဲ့နိဗ္ဗာန်ဟာဒီညတော့ပဲဝါချာကြတယ်ကိုဆိုတော့ဆာဒါရင်ဘုရားမြတ်ကြီးကတော့ခါရဲအဘိမတ်တာသတိမန္တာသုတိလာဟောတာဘုဆိုသူမာဟိကသင်္ကဘောသစိတ်ကြမ်းနဲ့ယောဂိမတ်မီဓမ္မဝိနည်းအဘိမတ်သောဝိသေသတိအသက်ရှိနေတာသူတော့ပြန်ွားငါကြက်ကတော့ပြင်းတဲ့နိဗ္ဗာန်ဆိုတဲ့ဥစ္စာငါယခုပြိဋ္ဌာန်မဆိုင်ခင်ကမြင်ထားတဲ့အတွက်ငါတို့ကတော့နိဗ္ဗာန်ကိုသိနေပြီကွာမင်းတို့မမေ့ရကြနဲ့ဘုရားငါတို့ကတော့မင်းတို့နိဗ္ဗာန်သိနေပြီလို့မှတ်လိုက်ပါအပမတာသတိမန္တာသုတိလာဟောတာဆိုတော့သူဒီမှာတသေကြမြင်ကြတဲ့အဆက်ရှိနေတဲ့ပြိဋ္ဌာန်သောက်မှာသိချာဟောတယ်ပရိသတ်တော်ရောင်းတဲ့ရှင်ပရိသတ်မမကျန်ပါရဝကမိကကတ္တံနေသရဏမတ္တနောမေင္ဃာပြိကတ္တံသရဏံရောက်ရဖြစ်တဲ့နိဗ္ဗာန်ကြီးကတ္တံငါပြုလို့ပြီးပါပြီကွာငန္ဒီယဌာနကြီးကတော့ဖြင့်အမြဲရှိဒီကသံသာရှိဒီကလာနေတဲ့သံသာလည်းသံသာလည်းမြဲလည်းမြဲတဲ့နိဗ္ဗာန်ကြီးတော့ငါ့မှာသိချာနေပြီမင်းတို့သတိမမေ့ကြပြန်မလားငါတော့ဖြင့်ဟုတ်လို့ကြည့်ပြီလို့သူသိတယ်ကြရတယ်နော်တတံမေကရဏမတ္တနောအတ္တနောမိမိကရဏံကိုယ်ကိုယ်ပုံအောင်ရဖြစ်တဲ့နိဗ္ဗာန်ကြီးဝါမြဲရှိပြီရှင်းရမရှိတဲ့နိဗ္ဗာန်ကြီးကိုကတံငါတော့ပြန်ပြုလုပ်ပြီးပြီကွာမင်းတို့ကမမေ့ကြနဲ့သတိပညာနဲ့နေရလို့ကျန်တဲ့ပုဂ္ဂိုလ်ကမှားဘူးလားမှားပါဘူးသူကတော့ပြန်ရှင်းရမရှိမြဲရှိတဲ့နိဗ္ဗာန်ကြီးပြုလုပ်ပြီးပါပြီကွာလို့သေစိတ်ချာချာပြောတာသဘောပါကြ။အဲဘုန်းကြီးတို့ဓမ္မတွေ။ဩတဲ့ဒီကားတော့ဆင်းမျက်စိနယ်ဘုအချက်ကိုဖြင့်ယနေ့အကုန်ဖြတ်ပေါ်ဆိုတဲ့ဥစ္စာပေါ်သွားတယ်။အမြဲမရှိဆင်းရဲရှိတဲ့နေရာတိုင်းမျက်စိလည်းမနေပါနဲ့။သဘောကျ။အမြဲလည်းမရှိဘူးဆင်းရဲတဲ့နေရာနေရတဲ့ဆင်းရဲတာရှိနေတဲ့ဝေယုဏ်ံတောင်းတလို့ဆိုတဲ့မျက်စိလည်းလုံးကိုဖြင့်ယနေ့ဖြောက်ပါ။ဖြောက်ကြ။အဲအမြဲဆင်းရဲမရှိအမြဲရှိတဲ့နိဗ္ဗာန်ကိုသာလျှင်ဘုရားဓမ္မတွေတဲ့မရောက်ရောက်ကြောင်းကြာပြီးဒီကရသွားဖို့ပါပဲမှန်ပါပါမစနိုင်ရောက်လားကောင်းကောင်းရှင်းသွားလားမှန်ပါကောင်းကောင်းရှင်းသွားပြီဒါနဲ့ရုပ်ဆရာမမေ့နေနဲ့ဘယ်တော့မှမေ့လို့တော်ပါမှန်ပါကိုယ်စိတ်ထဲကဘုံဘုံဘုရားရေရုပ်တိုင်းရုပ်တိုင်းဟာမင်းမိုင်းလာကြီးလားကိုယ့်ကိုယ်ကိုသုံးပါမှန်ပါအမြဲမရှိသေးရှိပါတယ်ဆိုတော့မင်းကဘာဖြစ်လာကြတာတော့မို့ကိုယ့်ကိုယ်ကိုသုံးမရမယ်မသုံးမရဘူးလားသုံးမရဘူးလူငယ်နဲ့ငယ်ပြမဟိုင်းနဲ့ဆက်ကြိုးတဲ့မန္တယုံနဲ့ဒီစိတ်ထဲကနေညွတ်တဲ့အခါကျတော့မင်းခုဆရာကလည်းဟောထားပြီဆရာဘုန်းကြီးကလည်းပြောထားတယ်အမြဲယုံနဲ့ဆိုတာဘယ်ယုံနဲ့ရရအမြဲမရှိသေးရတာရှိပါတယ်ဆိုတော့မင်းကဘာကိုဟောက်တာတော့လို့ဆရာလေးစိတ်ခိုးတဲ့အခါမှာဒီကျမ်းမာနဲ့ဆန်းတာရင်းနဲ့ဆက်မယ်ကျန်ဒါနဲ့អော်ထုတ်ပါဟုတ်ပါဘူးဘောអော်ထုတ်ရမလားអော်ထုတ်ပါမထုတ်ရင်တော့ဟုတ်ပါရက်ရက်စဉ်းစားပါတရားဓမ္မတွေစကားသေးသေးတိမ်တိမ်လို့သုံးမမယူနဲ့ဟုတ်ပါအဝိဇ္ဇာဖုံးတဲ့အခါမှာဒါအခုပြောတဲ့အခါမလာဘူးဟုတ်ပါအ
Nhiên mà chỉ sinh ra là chỉ để dùng để nấu ăn, chỉ để làm mất đi một đống. Mà mình đống này bao nhiêu tiền đi? Đúng rồi. Đôi chân này bao nhiêu tiền đi? Đôi chân này bao nhiêu tiền đi? Đôi chân này bao nhiêu tiền đi? Dùng để nấu ăn thì tinh vừa được bao nhiêu tiền? Nhiên mà chỉ sinh ra chỉ để nấu ăn, chỉ để làm mất đi một đống. Mất đi một đống không phải? Nhiên mà. Nhiên mà. Đây, phao công mà phao công. Tinh vừa xây lại, yếu xây xa lại. เออคือได้อยู่ซะแล้วครับผมสนับสนุนมาครับเออเนี่ยเราก็ได้อยู่ผู้เนี่ยนาวเนี่ยตัวก็เยอะคือเนี่ยตัวนี้ที่ว่าพระยาศิกระเว้นน่ะมีนี่สิครับผมคือได้อยู่อ่ะครับผมสมมุติที่สุดแล้วเนี่ยเสร็จไอ้ห่ามันเนี่ยสมมุติว่าก่อนน่ะเว้นน่ะโตๆอายุป่าอย่าเป็นนี่มาตัวมันน่ะครับผมก็ สมัยที่เป็นนี่ตุมลาอุ้งเนาะก็เลยเอาเจตนาเนี่ยสมมุติว่าตุสมัยเฮ้ยเสียจ้ะละมาว่าได้ดิเสียก็ไม่ได้ไงนะดิเสียจะมาดิเสียก็บ่พอละบ่ว่าเอาตั้งน่ะล่ะดิบ่ว่าตําบัดดิบ่ว่าตําบัดดิตั้งน่ะดิตะนาเว้ยตะนาเสียแล้วก็อย่ารู้มัดกะเลยพอได้อย่ารู้มัดกะเลยอย่ากะกะจะซวยได้จะอุ้มมัดกะกะอยู่โหลงดิบ่ตัดซวยดิกะนะตะเน็ดตะซวยดิแล้วจ้ะอย่ารู้มัดกะ ตบะจ้ะเอริยาโรมัตตกะเสร็จแล้วเสร็จแล้วธรรมะนี่เสร็จสิ้นแล้วล่ะบาลีไม่รู้สรุปเช่นนี้ชื่อนี้เสียงได้เนี่ยสนอว่าไสมาคุณสมมุติว่ามาลาล่ะครับทีนี้ไสมานะเนี่ยเป็นไสมาတော့ตูลาเกเรสุจะมาสมมุติตูเรดาวน์ละออกมาเว้ยสรุปนิพพานทางนี้กาลมองในยาโรมัตตกะเนี่ยกูว่าตูว่านี่ไม่ต้องนะเอออะไรอ่ะเนี่ยไม่ใช่ ที่ที่เนี่ยเตียะก็ต้องมันก็เป็นอย่างนี้สิต้องก็ไม่ต้องหรอกครับครับอย่างนี้เนี่ยเนี่ยไม่รู้เลยสรุปต้องเนี่ยไปดิครับครับเสียอะไรที่จะสรุปก็ไม่ทราบครับเอ้าก็เป็นในธรรมะเนี่ยยากุมัตตกะที่เนี่ยยากะอุมัตตกะที่เนี่ยปกปู่เนี่ยก็อยู่ได้ดีกะล่ะก็สรุปว่าได้รู้ขึ้นล่ะดียุคไหนเป็นหรือว่าทิศทางแท้ออกไม่ได้อยู่ เมียไม่ใช่สรุปก็แค่ตะตะเสียชื่อได้สรุปครับครับแต่ก็มีอะไรก็ได้สรุปเสียชื่อได้ครับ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 ถ้าไม่มีมาเนี่ยสวยนะแค่เดี๋ยวกูบอกกันนะอะตอกูเนี่ยเดี๋ยวสรุปแค่เดี๋ยวธรรมะนี่เว้ยลูกก็ต้องมันสรุปชื่อเนี่ยเค้าเนี่ยก็ขันยาแล้วครับครับต้องจะตกกูบอกล่ะนี่แหละมันสรุปชื่อได้สรุปไม่มีหรอกบ่ เสียไม่ใช่เนี่ยล่ะชื่อเนี่ยคือตุมติอยู่โซเรนี่แหละก็ไม่เอาครับได้ธรรมะนี่ชื่ออะไรนี่ตลอดเลยเสียมั้ยเสียไม่ใช่ตะคู่โตมั้ยเสียไม่ใช่ตะคู่โตมั้ยธรรมะนี่ตะคู่บาโตมาแล้วสรุปปัญญาเปียวมั้ยเนี่ยปัญญาเปียวมั้ยปัญญาสรุปว่าขันธ์ 5 นะดุไม่ปัดเลยนะบาขอจังเอ้ปัญญาจะเหรอเนี่ยธรรมะอสไม่ใช่รู้แหละทุ่งสิปัญญาจะเหรอบาได้สะทุ่งสิก็มันจะเปียงมาแล้วเนาะปัญญาจะเหรอบาได้สะแต่ในจิตตัวนี้อสจิตตัวเวรุณะสะขึ้นเลยลูกเบาะเบาะอ่ะอสเนี่ยชาด้วยนะ ตังค์ยาเพิ่นชื่อโตอีกันนาอยู่อุเวนนาแกเตเกยอ่ะอัตตะไม่ชื่อดิจาลองเนาะกุสังไหลจาลองเนาะสรุปว่าจาอะทุ่งเนาะชื่อว่าทุ่งเนาะชื่อแกได้ตันยามาอะสะเราไม่ชื่อได้อย่างพระองค์ก็เลยมีก็อนัตตะเลยก็ยังไม่ชื่อตันตาเราปุพพะโสตินัตติเนี่ยดิภิกขุไงชื่อตาดิเนี่ยโตอะยังตันตาเราเวรุฤดิโอตินายิเวตันตายังว่าว่าทุกข์เสร็จตัวยาชาโต มันยังมันอเมียนี่เนี่ยตันตระดิอนัตตะเตก็งาพระภิกษุเราจําว่าไม่ได้ก็อัตติมองในเรื่องอะไรดูไม่รู้ครับตบะจ้ะครับตันตยามาได้จังอัตติไม่ใช่อทุ่งเนี่ยนิพพานยอมไปแล้วใช่ครับได้ตันตยาไปแล้วไม่จําครับอทุ่งใช่ครับเนี่ยมั้ยครับอ๋อตันตยาก็อัตติไม่ใช่อทุ่งใช่เลยสรุปเอ๊ะตันตยาอัตติดูทุกข์นี่เรื่องนั้นแท้ๆบาลีมันสรุปว่าอยู่ ยังเสียมองเสียพอเราก้องเลยสุดาเดี๋ยวธรรมะนี่พอพอนี้พอพอนั้นเสร็จตัวไปครับพอเราเพียงเตยเลยสุดา
ဟာမတွေးနေကြဘူးကွာအစမရှိဘူးမှန်ပါဘယ်တော့မှမင်းတို့စသေးခဲ့ဘယ်တော့မှစရမင်းတို့ပြည်နေခဲ့ဘယ်တော့မှဒီကားလို့ဆိုလို့ရှိရင်မင်းတို့ဒီကားလို့ဆိုလို့ရှိရင်ရှင်းတာတော့မှမတွေးခဲ့ဘူးဆိုတဲ့ဥစ္စာကိုကြားလိုက်တဲ့ရှင်အစားကိုကြားတယ်လို့ရှင်းနေကြဘယ်လိုရှင်းနေလဲမှန်ပါဘယ်မိကြလဲခါကြောင့်ဘာနေရာကြတယ်ဘယ်လိုမှကြမ်းမှန်ပါဘယ်ကြမ်းမြန်လို့လည်းဆုံးပါမှန်ပါဘယ်က
ဒါကြမှာသိချာပြောတော့ဒုက္ခအကြောင်းရှိပြောလားမှန်ပါဘုရားသူကလည်းရေးနေတယ်ဘာလို့ကြားလို့ညာကြားလို့ရတယ်ဘယ်မှာကြီးတော့အစားကြံပြီးဆိုတာတော့ကြားရပါဘူးအဲအဆုံးတော့ရှိပါဘူးအဲဥစ္စာပြီးတဲ့နေ့ကျတော့ဆုံးဘောကြရပါဘယ်နေ့ကျတော့ဥစ္စာပြီးတဲ့နေ့ကျတော့ဆုံးရတယ်ဆိုတော့ခေါင်းကရှင်းရင်းဟောခဲ့တာသစ္စာပြောခဲ့တာလို့မှန်ပါပါဘယ်နေရာမှာလဲသံဃာတော်ပါတယ်ဆောက်ပါဘုရား ဒါကမရှိဘူးတဲ့နော်အဆုံးရှိတယ်ဆိုတာကလူတိုင်းအတွက်လို့ပုံမှန်ကမရှိဘူးနော်မှန်ပါဘုရားဆုံးမအောင်မှန်ပါဘုရားလူတိုင်းအတွက်မရှိနဲ့နော်မှန်ပါဘုရားဆရာတော်ကမှာတော့နဲ့တွေ့ပြီသစ္စာမြင်တဲ့ပုဂ္ဂိုလ်ပါဆုံးရှိပါဘုရားဆုံးရှိပါဘုရားတော်ကမှာကလည်းသစ္စာကိုပြည့်စုံပြတာတဲ့ဆရာတော်ကမှာတော့အဲ့ဒီတိုင်းဆရာတော်ကမှာတော့နဲ့ပြတယ်တတိယကောင်းကလည်းလောက်လိုက်ရင်ချင်းအဆုံးရှိပါဘ
ကျောင်းဆရာကြီးကျောင်းဆရာကြီးတန်မြတ်ကြီးတွေဒီမှာပါတယ်ဆရာကြီးအခုတော့ဖြင့်ဘုရားရှင်မတရားနဲ့မှရင်းနာနေကြသေးတယ်တက်ကြမနာနိုင်တဲ့အချိန်ကြီးတန်မြတ်ကြီးကမို့ဦးလမ်းရောက်တဲ့အခါနာနာရောက်တဲ့အခါဒီကနေ့ရှိတဲ့အခါကျတော့တန်မြတ်ကြီးကလာနေကြွားနေတဲ့အခါကျတော့ဘေးမှာသာရင်တဲ့သစ္စာကြီးကိုရေပေါ်သေးတယ်ဟုတ်ပါဘူးအဲ့ဒါကြောင့်ညံညာလုံးတန်မြတ်ကြီးတွေတော့ကမလို့ခင် ตังยาสงสิเด้ตึกษาเนี่ยสงบาเลยเด้ปุจจมปุจจนะบาเด้ตึกษาเนี่ยสงบาเลยเด้ตึกษาเนี่ยสงบาเลยเด้ทุกขตึกษาปัญญีนี่นี่นี่มาเลยสงบาเนี่ยละตึกษาเนี่ยมาอยู่เลยสงบาเออสกาธรรมญาณนี่บาเด้ทุกขปัญญีนี่นี่ทุกขสงบาล่ะเด้ทุกขสงบาญาณนี่ญาณซ้าทุราเด้ปุญญาเลยเด้สงบาไอ้นั่นเนี่ยตังยาตบอเด้สกาธรรมะรู้ คุณนักธรรมะติจักบาล่ะติจักบาตันเนี่ยสระบาขึ้นเลยตะบาครับเชื่อมั้ยล่ะเชื่อครับถ้าหลุดได้ด้วยล่ะลูกบังเกิดธรรมะนี่เมื่อแต่ขาจะหลุดได้เนี่ยเราไม่ใช่มาครับครับหลุดออกบ้างเนี่ยเสียร้องตะมาร้องเนี่ยป้องไปในกาละโกกาละป้องเนี่ยเป็นอลุลุลุขึ้นๆอสไม่ใช่แต่ธรรมะสงสิสงสิตัวพอตุ๊ด้วยสงสิตัวเลยไม่สนใจมั้ยล่ะสนใจครับเออแล้วธรรมะเนี่ยตุ๊ด้วยสงสิตัวเยอะอ่ะ အခုချိန်မှာရရရပါသို့တော့မဟုတ်။နေ့ပြန်ပြင်မရဘူးတော့။ရနိုင်မှာမဟုတ်ဘူး။ဒါကြောင့်အရေးကြီးလာနေတာဗျာလို့။မောင်နေကလည်းမေးတယ်။ဘုရားနာကလည်းအရေးကြီးလာနေတာဆိုတော့အိုအရေးကြီးရပါတော့ဗောတဲ့ဒီကနာကိုကြီးကဒကာဓမ္မလို့တော်တော်များများကောင်းနေပြီတော့မယ်ဆိုတာခဏခဏပြောတယ်။မပြောဘူးလား။အမေကြီးကလည်းမပြေကောင်းနေပြင်မယ်။ ဒီနေ့တိုင်းဓမ္မတန်းရဲ့သူကပါတယ်။ဟုတ်ပါဘူး။ကိုကူကရိစ္ဆာတမိခေါင်းနဲ့ဆင်းရောက်နေတယ်လို့မွေးကြည့်တယ်။မြေကတ်နံဆင်းရောက်နေတယ်ဆိုတာတော့ဓမ္မတွေရှင်းမလား။ရှင်းပါဘူး။သမင်းကြီးကြီးမကြည့်လို့ရှင်းစာတော်မသက်သက်ဝေဒနာနဲ့ခေါင်းနဲ့ပြေးမယ်။ဟုတ်လား။အဲဆွေးကြရင်တော့မတိုက်လို့ရှင်းသူ့ခေါင်းနဲ့ပြေးပါလိမ့်မယ်ဆိုတော့ခန္ဓာဖြစ်ခြင်းတဲ့ပုဂ္ဂိုလ်ခန္
Hôm nay, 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 nhưng như vậy là đã yêu thương cho nên là đã giúp được người vô nạn, giúp được người vô vả là cái mà giúp được người vô vả đấy, chuyện chưa làm mới làm vả, chuyện cũng đã tai nạn rồi, được không? Mà cũng phải tai nạn rồi mà, mà biết không?
เออได้จ้ะเค้าเนี่ยรู้ละตันติลองได้ซีรีส์ลองได้เนี่ยกูซ้อมหมองดูมามาเพิ่นเลยลองได้ดูกูปีไปเจอได้เจอได้ตึกก็ไม่ปีบาเนี่ยได้อ่ะตะบะจ้ะเองเนี่ยได้แหละกันบ่ล่ะเออซ้ําซีเนี่ยได้แหละกันอ่าโหเสร็จเลยเนี่ยได้แหละกันอ่าชื่อเนี่ยได้แหละกันอ่าชื่อว่าเนี่ยได้แหละกันอ่าไปยึดกินเนี่ยได้แหละกันอ่าอ่ะไม่ป่าเลยป่าเลยเนี่ยเราก็ ဘောကြအဲဘယ်လိုကြောင့်တော့ဗျာဓမ္မတွေတားလို့ရချင်းညာရပါလိမ့်မလဲလို့မေးလို့ရှိရင်သူကနေရင်ရှင်းကြလို့မှန်ပါဘယ်လိုများရှင်းကြပါအမေရှင်းကြပါဘူးညီမညီမကဥပါရယ်တနေ့ဗန်ရှင်ပြောတယ်ညာရပါဘူးတခါရဲ့ဓမ္မသူရှင်းတာပါလေဆိုလို့ရှိရင်ဓမ္မကိုဆွဲတဲ့ခဏတည်းကလေးဘာမှလည်းပဲပေးပြီးသွားရင်တော့မဆွဲလို့ရှိရင်ရှင်းတာလည်းမတူပါလေအဲတခါလည်းအတ္တမာတွေပါလေဖြစ်ပြီးတခါကဆောင်းနဲ့သွားလိုက
nan ni cha tu de phi de ka la phong ne paw lai me ma pyo bu la da da le ne ya ra ma ru khmya ro lu che le kha de a che le chan yan kha de a sa ka ka kwe kha de in dai ka ka ba lu da rong ne me yin mi sa phong ne paw me so lu chan ta paw ma chan ban da ra so ro ko chan ban nai ya me so lu chi yin le chi yu ba ma yin a phu ji le a công chi mà à qua rồi đó bố đi về này đó bố bảo đấy giờ đây xây gì là cháu mà này để cái này mất giờ đây xây gì sửa lại cái này mà để xây cái gì này luôn cho nên trang trí này giờ là được rồi đấy bạn thế cái đó rồi mà tiền vàng này ra ra giờ đây là ấy đó cái này mà đủ thế cái đó rồi mà sửa được mấy giờ là bố đi qua rồi đi về bên này đó rồi đi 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 quan niệm giờ là gì đấy ê cô sáng nay có không nha dạ biết được rồi cha mẹ dạ biết rồi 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 ဒီမှာသူကျန်သူစိတ်သဘောတိုင်းနေရတဲ့အချိန်ကပါလာရတာ။တကယ်လည်းကြည့်နေရတဲ့အချိန်ကများဘူးလား။များဘူး။ဒီမှာလည်းခန္ဓာရင်းတော့အရှင်သခင်ကြီးကိုဒကာဓမ္မတွေကသူ့ပဲနှစ်ခုစမ်းရတာနဲ့မစမ်းရဘူး။သူ့ပဲနှာခေါင်းကိုဒကာနဲ့ကြည့်ရတာနဲ့သူ့ပဲလျှာကိုကြည့်ရတာနဲ့မတော်များသိသွားပြီမလား။အဲ့ဒါကြောင့်သူ့မျက်နှာကြည့်ပြီးဒကာတွေကသူ့မှသူ့မှကရေးဆိုင်နေရတယ်။သဘောကျ။အဲ့ဒါသက်သာမရတော့မှာမြင်ကောင်းရတယ်လားလို့ပုံနေမေးပြီကွာ။ဘယ်ချိန်မရတာလဲဆိုလို့ချင်းခေါင်းနဲ့ပြောလို့ဒါတိုင်းဒါတိုင်းပဲ။အင်းသူကဖြင့်ဒီခါကစားတာကိုဖြင့်သိခံမယ်လို့တခါနေလိုက်တော့နောက်တော့ပါများလို့ချင်းသိမှလားဘူးငါသွားနေတဲ့လမ်းပဲသွားမယ်ဆိုခေါင်းပြေးလာမယ်သွားတယ်။မှန်ပါ။ဒီနေ့တိုင်းများသွားတယ်။သွား။သဘောပါကြ။ဒါဖြင့်တန်ရာဘုံပါမျက်နှာအောက်ကြတဲ့သိစ္စာတွေသတိနေသဘောကျတောင်းပါဘူးရောသတိနေလော့သွားမယ်မစွန့်နိုင်ကြဘူးလားအဲ့တော့ဒီထဲမှာမျက်ကြီးများပါသေးလားလို့ဆိုတော့မေးပါပါတောင်းပါပြီးနေရတဲ့ပုဂ္ဂိုလ်အချိုးစားကြီးပဲအကုန်တပြုံလုံးပဲလို့ဆိုရင်တော့လွဲကြပြီပေါ်လားအဲ့ဒါကြည့်ရလို့ရှိရင်ဩသံဃာထဲမှာမျက်နှာအောက်ကြရတယ်ပဲနဲ့အောက်ကြတော့ကြအိမ်ပေါ်တော့မှทำไม่ได้ไอ้เฉยนี่ไม่ว่าโดนเล่นจมนี่บาล่ะตันเนี่ยคือเนี่ยดีอยู่ตันเนี่ยคือเนี่ยมูว่าดีปูบาเว้ยเย็นนี่ล่ะตันเนี่ยคือเนี่ยปูน้าเลยล่ะดีแค่กันนะเนี่ยชื่อเนี่ยจ้องเนี่ยเลยเช่นๆบางไหนนี่จ้องมันโดชื่อได้บัวก็ตุ้มมาอดอปล่อยนี่ลูกคนเนี่ยกระดองก็เปล่าเปล่าได้ไอ้เนี่ยกูจังละยอมไม่ยอมဒါယူတော့ပြောတာလားအမှန်တင်ကိုသဘောနာအမှန်တင်ကိုသဘောကိုပြောနေတယ်ဆိုတာကွက်ကြလို့ဒါခင်ဗျားတို့ကနားထောင်လို့ဖြစ်တာနော်ကဲကတော့မှပြေနပ်ပါဘုရားဒါပြန်သိတာကြည့်အောင်မြန်မာလုပ်ပါမြန်မာရင်နဲ့အောက်ကြတဲ့ဘဝနဲ့ပဲအချင်းကုန်းနေလို့မယ်မြန်မာအောက်ကြပြီကလားတောင်းမှလို့ရတာရကြလားလို့မေးလိုက်တဲ့အခါကျတော့တောင်းပန်နိုင်လို့ရတဲ့သဘောမျိုးလည်းဟုတ်ကဲ့လားဟုတ်ပါဘူးဒါဖြင့်တောင်းပန်ရတယ်လည်းမအားမလားတောင်းပါမရလို့လက်လျှော့ပြီးကြလားမျက်ရည်ဆက်လိုက်နေရတာတော့
Mala hư sửa bóng ra. Ela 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 bên sinh đóng mà nhà đông mới được sinh lễ lễ sai ra là không sinh đâu ở quốc này là sinh nhớ đóng mà khi quốc mới chạy hô nhớ lễ lễ bằng này mới lễ à nhớ nó vào đâu cả đâu bao giờ đi làm cái đồ phu sa con xe là đó đóng mà nhà đấy sẽ là bao giờ thế là giờ nhà đó mà đủ tam nhà xong rồi giờ tam nhà khi cái gì thua rồi mới chịu chung chính nhà ra tam nhà khi cái gì thua rồi mới chịu bao giờ rồi bỏ bài đi cha nè tam nhà cha chịu là tam nhà cha chịu là thấu gì đấy là nhân dân lấy được công đi thấu nhân dân lấy được công cái đó mà được bao vây nhân dân biết ra được cái này thấu được chính mà đó nhân dân biết ra được cái này ô đại nhân đi cái đó mà đi tăng công đi cái thứ sao hết rồi cái xe này này tui thế mà ở đây cái thứ sao cái thứ học chú ra đây này xử lý chuyện gì trong mình tôi xử lý vua thì lấy ra đây nếu như xử lý này đâu mà người ta lấy vua để xử lý à công đấy nhà này chuyện gì như vậy chưa đi vậy tôi đi vậy đi xe như thế mà đi ra cũng thế bằng mình qua được qua được rồi chúng tôi xe là bạn trong mình tôi xử nó cái này là trong mình tôi xử được rồi nó không được lấy xử được cứ xong một ba ba đi ba ba mà đi đi cái gì này này sinh ra mà ô con này ăn xong thì về thấu gì đấy rồi thấu rồi thì giao ông qua đây cho bà đấy ta này khí gì chết rồi cái kia em mà nói chết rồi cháu sẽ không nè xin này nè nè chết chung gia rồi sự đâu cả tôi đi chạy chạy bỏ đó bỏ đấy là đấy là cái này cái mà ta cứ là bao giờ đưa bà sống gì à là bỏ ra bỏ đi đấy đây là người ai giao nộp tiền xin qua đó nếu bạn giao chưa xong tôi có tiền đưa mà bọn này cứ tăng ra mà rồi ra mà rồi ra làm gì luôn cái đó xin là ra à ra xin là cái đó là ra xin cái vào đấy luôn trả lúc cũng được không thôi mà cứ vào đấy là cái sản phẩm không mà rồi xong rồi xin nộp còn mình nếu bạn mà rồi cái đó là xin xin là à ra tam nhà mà đó ác ác chi vậy thế, nếu làm mà đó ác lấy chi thế, cái làm mà đó dữ dữ, nếu làm mà ác chi thế, ác không được chi, nếu làm cái đó vậy thế, ác không chi, giống như thế mà đó, vậy chứ, nếu làm đó vậy thế, ác chi là cái ác không chi, là cái nếu mà biết chơi vấn đề gì vậy, nó bỏ được đâu. À sao chứ thế sao đây là cái mà là nếu làm được cái thì chính là bây giờ giờ sao chứ thì ai làm được à không có làm được được bao giờ thế thì anh nói cái nếu làm thế thì bao giờ được cả ba cái rồi là không có gì à mình làm cái này này thì à bây giờ được mà mới được bây giờ mà giảm số này này sao đó rồi nếu bạn đi cái đó chân chân đi cái đó mà được thông minh chứ là được bao giờ sáng ra thông minh chứ được bao giờ mà lúc đó bây giờ thì cái thế mà nếu bạn gặp phụ bố cụ thì quên qua nhà rồi đấy thông chưa là chưa thì ăn nên được chưa là thế này được bao giờ cho nên nếu bạn mà được vài đấy thì cái đó mà được gặp thông minh chứ là được cái đó mà được bắt em mà đang mà lúc sáng ra cái đó sẽ là sáng ra là không chỉ à giờ mà mà lúc đó sẽ là cái gì mà không chỉ bây giờ là cái gì mà lúc cứ đi chơi xem này bây giờ đến mong gì nữa vậy nên tuân theo đấy à nên đúng là cái không chỉ vậy chứ mà lúc là cái mong gì là gì luôn vậy chứ à bây giờ mà sáng này là mình chịu mà lúc gì cái mà mình sáng này là mình chịu mong này là bao giờ đó là nếu bạn giờ là bây giờ phải giờ mà đó là cái gì đó được không ạ? Nếu bạn yêu thương thì bạn phải mà yêu. Ê, tất cả đi vào đó, cha thì thế nào được? Tuy là thế này cha, nếu bạn sống với chị thì nếu bạn là yêu bạn. Được không ạ? Tất cả đi vào cha thì tuy là thế này cha thì em gia là lấy chồng mà mình về yêu mà.
thông minh gì anh em? Đúng. Đi đi chơi chơi nhau ngày xưa là có mong chuyện nào phải không? Đúng. Ồ, là thế. Bây giờ mà cái thế mà được khai gia để thế an được xuất sắc. Đúng. Đúng. Bỏ phải chưa? Đúng. Thế cái đó là cái này là cái gia vui là cái gì đó? Đúng. Cái gì là vui, cái gì là đỏ đỏ đi anh em bạn, sao gì để xem được sao đi đâu vậy? Đi sao đi ở đây là xem thông minh gì chẳng là thế. Nếu bạn đó dù mấy ông cái gì bảo với số. ทีนี้อะไรล่ะพ่อเลยทีเนาะทุกข์ก็ดีอ่ะอ่ะเว้ยอ๋อบ่ป่ะจ้ะอ่ะทุกข์ก็ดีอ่ะอ่ะเออทุกข์ก็ดีเลยทีนี้นี่ว่าอสัตว์ทีเนาะนี่แหละก็ดีเลยก็แล้วทีนี้ก็เราก็มาชื่อก็แล้วก็สมมุติไม่อยากรู้ครับอย่ามานี่ทุกข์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 
Tức là đi để xa, dễ dàng đi, xa chi để xa, bỏ là chá. Không đi ra chứ, gái mà đủ, đi ra chá là đi. Đi ra chá đi mà mẹ, bán mẹ nó bà rè. Nếu bán chá là, xa chi để thông chí. Bỏ bà rè, hẹ ra đi chá mà chá là mà, ồ, chá chá chá, nếu bán chá là, à xa. Lúc của yêu chị. A sao chị nga. Bây giờ mày lại qua đi mua nga. A sao mày đi nga. Bây giờ mày chị. A sao mày đi nga nga. Bây giờ mày đi nga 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 Thật ra là Phật của mình nhạc. Thật ra là Phật của mình. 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 Thật ra ဘယ်နဲ့လဲသုံးပါးပါဒါဖြင့်ကျွတ်အစအသက်သာပြီးတဲ့အစမှန်ပါဘုရားဒါဖြင့်ကျွတ်ကံလာရှိခဲ့တာအစကိုတခါမှမကြည့်ဘူးဘယ်လိုမှကြမ်းပါဘုရားဒါဖြင့်အခုစပြည့်နေခြင်းဘူးလိုက်ဆိုတော့မဟေကိစ္စပြရမယ်ဆိုတာပြကြပါလေဆိုတော့အငယ်ရပါလေမပါတော့ငဘူးကျွတ်နေခဲ့တာဘယ်လိုနေရပါလဲဆိုအစရှိရင်အစမကြည့်ခဲ့ပါဘူးဘယ်လိုမှကြမ်းပါ ก็ชื่อเนี่ยอะไรไม่ได้เลยอ๋อคุณบอกว่าชื่ออะไรไม่รู้ตัวเนี่ยไม่รู้ว่าจะไม่ได้อะไรเออยืนงอยู่ที่กระดานไม่ได้อะไรเออไม่รู้ว่าจะมาจะไปที่ไหนมาก็อึ้งงงมันก็ปาปุ๊บเลยไม่ได้อะไรอ่ะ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 ไม่ได้อ
đi cái nhà đó ra, gú mà chơi đấy, ta làm sao mà đi, ta miếng nhà đi, gú cái nhà đó là chi, mà mình phô nữa, phô, gú mà chơi ra, gú đi qua mà là đi sống nhà chơi nhà đó là ý gì nữa, nó qua là cái đó sống với chồng mua lại mới được tiền, ô làm như có thật phải vậy, mà sao này mua lại, đây là đi xa làm như vậy. Tức là tôi đi ra xa là tôi đi ra. Ở đâu mà tôi đi ra là cái gì mà đi. Ồ, đúng là tôi đi ra. Tôi đi ra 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 là sống như thế này mà nhau cố bà bè. Cứ đó nhau cố mà nhau khe này, chẳng bà sẽ là chất đồ mà tôi dạy hữu đi hữu. Vâng ạ, nếu bà người ta là xin xin, xin em là xin, em nhớ xin, sẽ là nhau cố mà nhau khe. Xin em là xin, em nhớ xin, sẽ là xin em mong nên chẳng hỏi lại nơi bà. Ê đó, chứ đồ, bà nên nơi kia là ông đồng mê rẻ khá chá là xin xin, em nhớ mà xin, xin em xin nhà bà nơi kia. Đó bà chá, chứ đồ bà nên nơi kia. Nếu là cái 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 cái
ဒါရောယေကြီးတာတွေကိုယနေ့ပြောနေပါလားဆိုတာမောင်ဘောဘောဘောရှင်းမလားရှင်းပါဘူးဘယ်လိုလဲဓမ္မတို့အသက်ဆက်ကြပါဘူးမှန်ပါဘူးဘာရှာမှန်ပါဘူးနေပါမှာအသက်ရှိတယ်ဆိုတော့အသက်ဆက်ကြပါဘူးသစ္စာသိတာသာယုတ်ရမှန်ပါဘူးဘာပါလဲသစ္စာသိတာသာဓမ္မအဆုံးရှိတဲ့နေပါကိုရောက်မယ်ဆိုသဖြင့် ရှင်အနန္ဒရဘုရားမြေအနာဘကဘာကြီးပေါ့ရှင်ဗျာနိရောဓနိရောဓတိဘာနိဝုစတိကတမေကံဓမ္မနာနိရောဓတိဝုစတိနိရောဓနိဗ္ဗာန်နိဗ္ဗာန်လို့ပြောကြဗျာအဲ့ဒီနိဗ္ဗာန်ဆိုတာဘယ်ဟာနိဗ္ဗာန်ဆိုတာဘယ်တရားမျိုးနိဗ္ဗာန်ဆိုတာတတိယအမှန်တန်သိကြပါတယ်လို့သူပြောကြတာကိုစမုံမေးမှန်ပါဘူး နိဗ္ဗာန်ဆိုတာဗျာတဲ့နိရောဓနိဗ္ဗာန်လို့ဆိုရင်နိရောဓဒုက္ခကြီးနိဗ္ဗာန်ကနိဗ္ဗာန်ကြီးနိဗ္ဗာန်ကဘယ်တရားများဆုတ်သွားတာနိဗ္ဗာန်လို့ဆိုပါမယ်ဗျာဒါတကွတဲ့အမှန်တန်သိကြပါတယ်ဆိုတော့နိဗ္ဗာန်အစမင်းပါဘုရားဗျာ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 
ဘာစပြနေတယ်သစ္စာစပြရတယ်ရဟမတယ်နော်သစ္စာစပြတော့ရဟမတို့ဒီခန္ဓာ၅ပါးပဲတန်ဖိတ်ဒီနာပြင်စုပါရနေခန္ဓာပြီးဒုက္ခခန္ဓာ၅ပါးပါတရားတယ်ဒုက္ခတရားပါစုပြတယ်ဒုက္ခဆိုကြတယ်ဒုက္ခကသစ္စာတော့သစ္စာကိုပြတယ်ဒီနေ့နိဗ္ဗာန်ပြီးကျင်လာတယ်နိဗ္ဗာန်ပြီးကျင်လာတယ်ဆိုတော့ဘာဖြစ်ပြလဲ။ဒါနဲ့သစ္စာဖြစ်ပြလာပါ။ရှင်းမလားဗျာဓမ္မ။နိဗ္ဗာန်ပြီးကျင်တော့ဘုရားကဘာဖြစ်ပြလဲ။ဒုက္ခသစ္စာဖြစ်ပြလာပါ။ဒါနိဗ္ဗာန်ကွာ။ရှင်းမလား။ဒါဒုက္ခသစ္စာဒါနိဗ္ဗာန်အတော့ဖြစ်ပြီဗျာဓမ္မ။ခန္ဓာဝီပြီးလို့ရှိရင်ဘာဖြစ်ပြီခင်ဗျာ။ဒုက္ခနိဗ္ဗာန်အတော့ဖြစ်ပြီ။ခန္ဓာဘာသစ္စာလဲ။အဲဒါသစ္စာဖြစ်ရင်နိဗ္ဗာန်အတော့ဖြစ်တာ။မှန်ပါပါဒါကဓမ္မတွေအလုံးစုံနေတဲ့ပုဂ္ဂိုလ်တွေဒါဟာဩတို့ဒီကားလေအစပြုတ်ပေါ်ပဲဆိုပြီးကြတာသူ့ကိုထုံးအောင်လိုက်လိုက်ရင်မရှိဘူးဘာကြအစပြုတ်လို့ရှင်ထုံးအောင်လိုက်ကြပါလို့ဒီကဓမ္မတွေလေးလေးစားစားသိချာပြောနေတယ်သဘောကျအစရှိတယ်ဒါကဓမ္မတို့အစရှိတယ်ဆိုလို့ရှိရင်အစကိုတွေ့အောင်ဆရာပါဆိုတာကိုကျင့်ကြံတာသဘောကျအစာရှိရင်အစာကိုဘာလို့ရအောင်ကျင့်ကြံတာရှားယူရမှာအစာကိုမရရအောင်ရှားယူရမှာသဘောပါဘာလို့လဲဆိုရင်နိဗ္ဗာန်မှာဘာရှိရလဲအစာရှိတယ်အစာရှိတယ်ဆုံးမရှိဘူးဆိုတာသိချာသိတာဘုန်းကြီးတရားဓမ္မတွေအစာဘယ်လိုဆုံးလို့နေရမှာခန္ဓာ၅ပါးခန္ဓာ၅ပါးကိုသစ္စာခေါ်တာအဲသူကဒုက္ခသစ္စာလို့တွေ့လို့ရှင်။ဘောင်းလေးအဆုံးတွေ့တော့မှန်ပါဒုက္ခသစ္စာအစတွေ့လို့ရှင်ဒုက္ခသစ္စာအဆုံးရှိတော့မှာပေါ့ဗျာ။မရှိဘူးလား။ဒုက္ခသစ္စာအစတွေ့ရင်ဒုက္ခသစ္စာကဒုက္ခသစ္စာ။မှန်ပါဒုက္ခသစ္စာဆုံးသွားလို့ရှင်ဒုက္ခနိရောဓသစ္စာ။မှန်ပါနိဗ္ဗာန်မလာဘူးလား။မလာဘူးတဲ့ဒါကြောင့်နိဗ္ဗာန်မှာအစရှိတရားတော်မှာဆုံးရှိမှန်ပါနိဗ္ဗာန်မှာအစရှိဒါဆိုဖြစ်တော့နိဗ္ဗာန်အစသတ္တနေရာကြီးမဟုတ်ဘူး။မှန်ပါနိဗ္ဗာန်အစပဲနဲ့ဆိုကြဒါဖြင့်အခုတွေ့ပြီအခုတွေ့ပြီဓမ္မတို့ဩဒါကြောင့်ဆရာဘုန်းကြီးကပြောတာကံကောင်းတယ်ညံတာကောင်းရပြီကံကားတော့ကောင်းပြီနိဗ္ဗာန်ကြပြပေးမယ်ဆရာလည်းတွေ့ပြီခင်ဗျားတို့ညာနေတဲ့ကောင်းကောင်းလာရလို့ရှိရင်သိက္ခာပြီးတော့မယ်ဘုရားမမပါဘူးလားကံကောင်းတော့ညံကောင်းရပါစေဘာကြ။ကျပါဗျာ။ကံကောင်းကြတော့ဉာဏ်လုံးလုံးနိုင်ကြလို့ဖြစ်နေအစပြေရင်တော့ဖြင့်လိုက်ပါတော့ပြီ။မှန်ပါ။ငယ်တခုကြားတော့ပြည့်ပြီဒီမှာဖြင့်အနစ်စားလို့ရကိုယ်ဆုံးကိုယ်လွယ်ဆုံးတွဲပါဘူး။မလွယ်ဘူးလား။ဒီကြားလို့ကတိုင်ကြီးတရားဓမ္မတွေလိုက်ကြချင်ပါ။ဘာကြ။ကျပါဗျာ။ဒီကြားလို့ကတိုင်ကြီးလိုက်ကြလို့ရှိရင်ဘုန်းကြီးတရားဓမ္မတွေအပြည့်တွဲပါမယ်။ကျပါဗျာ။ဒီမှာလဲနိဗ္ဗာန်အစဆိုတာသစ္စာသိတာကအစ။ကျင်းရနိဗ္ဗာန်အစဘာဖြစ်လာတာဆက်ခိုင်းတာကြောင့်ကျန်နေတာကရှင်ဗျာတဲ့နိရောဓနိဗ္ဗာန်ကနိရောဓနိဗ္ဗာန်က
ကျေးဇူးတော်ပါဗျာကတိသာဓမ္မနာနိရောဓနိဗ္ဗာန်ဟဲ့ကဲကွာတဲ့ဒါကဘာလဲဒီတော့ခဏငါးပါးရှိတော့ပဲသိသိဉာဏ်တော့လဲတပါးတော့ပြောပြရတယ်ဓမ္မတော့ပါဗျာတပါးတော့ပြောတယ်ခဏငါးပါးထုတ်ပြတရားကိုပဲဘုံဝေဒနာဖြင့်ဝေဒနာသိခြင်းစိတ်ဒီခုပဲမောင်ရင်ပြောပါဘောပါဗျာပြောတဲ့အခါကျတော့ရှင်ဘုန်းကြီးတို့ဓမ္မတွေကဘယ်နိဗ္ဗာန်လို့ဆိုလဲနိရောဓနိဗ္ဗာန်ကွာဗျာ เวรณาไม่กันนะครับนี่เวรณาไม่กันนะครับวิทยาได้ขึ้นแล้วก็วิทยาได้ออกมามาได้เรียกเวรณาเลยสู่ว่าธรรมะไม่ใช่ครับเวรณาไม่สู่ว่าธรรมะนี้ขึ้นแล้วเวรณาบ่เนาะเออเวรณานี่อ่ะทุกข์ที่ธรรมะรู้ทิฏฐิเจตตัวได้เป็นตัวของสู่ได้ครับไม่ใช่ครับว่าได้มองในนี้ว่าคนนี้น่ะบุญละบุญละแท้บุญละยุ่งน่ะธรรมะนี้อเมยไม่ใช่ไม่ใช่ครับ ตบะจ๊ะอเมยไม่ใช่ไปซะจิตนี่เจตตาอเมยใช่ใช่จิตนี่เจตตาบาผิดซะครับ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 
ဖုန်းကလေးကျိုးကိုယ်တော်ကြောင်းမှာဒါမှဒီစီယာမှန်ထွက်လာတယ်ဆိုတာ
တောင်းပန်တော့ကြာဒါပြည့်အမြဲမရှိဆင်းရဲရှိတဲ့တရားဘာဖြစ်ပါလဲအဲ့ဒါကတော့မင်းအဲ့ဒါနိဗ္ဗာန်ကအနန္တရာအမြဲမရှိဆင်းရဲရှိတဲ့တရားကြီးဖြစ်သွားတော့အော်အမြဲရှိတဲ့သံသာပေါ်လာတယ်အမြဲရှိတဲ့သံသာစရာကဆင်းရဲမရှိပဲဟိုစရာပြန်ဟန်လိုက်ကိုသမမနိဗ္ဗာန်မှာဘယ်တော့ရှိတယ်အဆင်းရဲမရှိအမြဲရှိဆိုတော့ဆင်းရဲကလည်းပျောက်သွားတယ်အမြဲရှိတဲ့နိဗ္ဗာန်ကတော့ဘောမလားဘောပါဘူးဒါကြောင့်ဓမ္မတို့ဩနိဗ္ဗာန်မှာအစရှိတယ်အဆုံးမရှိဘူးဆိုတဲ့ဥစ္စာကြီးဒါကြောင့်ဒုက္ခတွေဒီလိုအကုန်သိသွားတဲ့ဥစ္စာဒုက္ခကြီးဆိုတော့ဒုက္ခနဲ့ဘယ်လောက်ကျယ်လုံးမင်းမဆုံးနိုင်ပါဘူးပါပါရောလို့မတင်မလားဒါကြောင့်ဓမ္မတို့ဒီဆိုင်လိုက်ရတယ်မယ်ဒါကြောင့်ခမည်းတော်နိဗ္ဗေသာရတိအမတ္တပါရိတော်ကြီးဘုရားရှင်ကိုယ်တော်ကြီးကိုရင်ကအင်းလိုလည်းဖြင့်အိန္ဒိယဆောက်ရမယ်ဆိုတဲ့ဥစ္စာကိုဆုံးသေးသေးလေးဟောတာပြောအားငယ်ကြရမယ်ရှိရဲ့ဒါဖြင့်သစ်တဲ့တွေ့တဲ့ပုဂ္ဂိုလ်ဟာဘုရားဓမ္မကိုသစ္စာတွေ့တယ်ဆိုနိဗ္ဗာန်စတွေ့ဆောက်လိုက်သွားလို့ဘုံနဲ့ရှိလည်းရောက်မယ်ဆုံးနဲ့ရှိလည်းရောက်မယ်ဆိုရင်ဘုန်းကြီးတို့ဘုရားဓမ္မတွေအဲဆင်းရဲမရှိအမြဲရှိတဲ့နိဗ္ဗာန်ရောက်ပါဆင်းရဲမရှိမရှိတဲ့နိဗ္ဗာန်ရောက်မရောက်ပါနဲ့ဆိုတော့ဒါဖြင့်ဓမ္မတွေကိုသင်ထားတဲ့ဖြင့်နှစ်သုံးဆိုတဲ့ဉာဏ်ကဟာသဘောပါပါဒီကလာတာဆိုတော့သိကြလားဒီတိုင်းကြတော့ဒီကနေပြီးဒီကလာလာတော့ကြောက်ဩတဲ့ဒီကလည်းဆိုတဲ့ဖြင့်ဖြင့်ဘုရားကလူ့ရဲ့စကားကိုတန်မြာရောအဲနိဗ္ဗာန်ခန္ဓာရောအခုဖြင့်သွားလို့ဖြင့်ဒီလမ်းလမ်းကလိုက်ကြဘာမှဖြစ်ကြရင်မရောက်လို့ရှိဘူးဆိုတော့ဘုရားတောင်းခံပါလေပါသဘောပါပါဒါရယ်လို့ဥပ္ပံပြောကြတယ်